Our channel go like and subscribe love for me now no. မင်္ဂလာခါပေးစီစဉ်ရနေပြီးတော့ကြိုဆိုလိုက်ပါတယ်ဗျာ2022ခုနှစ်မေလ18ရက်နေ့အတွက်တရက်စာမင်္ဂလာခါပေးစီစဉ်ကိုကျွန်တော်ထိုက်အောင်လည်းတဲတော့ကတ်ဒီနဲ့နမိတ်ဖတ်ပြီးတော့ဟောကြားပြီးတော့မှာဖြစ်ပါတယ်ဗျာဒီလိုလင်မျိုးမှာဘာသာရေးကိစ္စဒေတာမီစိတ်တဲ့ကိစ္စတရားစခန်းဝင်တဲ့ကိစ္စအလူတန်းပြုလုပ်တဲ့ကိစ္စဒါတွေကောင်းတဲ့နေ့တစ်နေ့ဖြစ်ပါတယ်လူတန်းနေရတော့လုံတော့တည်တည်ပဲနောက်တော့အကြီးဖြစ်သွားပါလိမ့်မယ်ဗျာနော်ဖျားဘူးကြီးရေလည်းတွားဖို့ရှိတယ်တွားတဲ့အခါမှာတော့တဦးတည်းတယောက်တည်းတွားရတဲ့ပုံစံမျိုးလေးတွေ့ရတယ်ဂျဲတင်းတာတွားပါဘာမှကြောက်စရာမလိုအစဉ်ပြေမယ်အောင်မြင်မဲ့နေ့တစ်နေ့ဖြစ်ပါတယ်ဗျာရှောင်ရှားမယ်အရက်ဒီသားတွေလည်းရှိပါတယ်ရှောင်ရှားမယ်အရက်ဒီသားတွေကတော့အနောက်စူးစူးကိုသွားခြင်းတွေကိုရှောင်ရှားရမှာဖြစ်ပါတယ်ဗျဒီလိုနေမျိုးမှာမိမိတို့ရဲ့ရာဂုံပစ္စည်းတွေနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့ထီးတို့ဖနက်တို့နာယီတို့အထယ်လိတ်တို့ဒေါ်လာတို့တိုက်ခန်းတို့တယ်လီဖုန်းတို့ဒီလိုလုပ်ငန်းမျိုးတွေစတင်မယ်ဆိုရင်အလွန်အင်တန်မှကောင်းတဲ့ကိစ္စဖြစ်ပါတယ်ဓာတ်ဆီလုပ်ငန်းဒီဇယ်လုပ်ငန်းတက်တက်ထူရောင်းဝယ်ရေးလုပ်ငန်းဒါတွေအင်တန်မှကောင်းသောနေ့တစ်နေ့ဖြစ်ပါတယ်ဒီလိုလုပ်ငန်းတွေကိုစတင်မယ်ဆိုရင်လည်းရဲတင်းတာစတဲ့မှာအစဉ်ပြေမဲ့အောင်မြင်မဲ့နေ့တစ်နေ့ဖြစ်ပါလေဗျဒီလိုနေမျိုးမှာမိမိတို့ရဲ့အရေးကြီးတဲ့ကိစ္စတွေဆောင်ရွက်မယ်စာချုပ်စာတမ်းတွေမှာလက်မှတ်ရေးထိုးမယ်သူတင်ကိုယ်တင်ပြောမယ်ဆိုမယ်ရှင်းမယ်လင်းမယ်ဆိုတဲ့ကိစ္စတွေမှာတော့အနီရောင်လို့နီညိုရောင်လို့ကြက်သွေးရောင်လို့ပါတယ်ဝတ်စားတွေဝတ်ဆင်ခြင်းအားဖြင့်ကိုယ့်ဘက်ကနေကံတာစည်းရမယ်ကံခွင့်လန်းကောင်းရရှိမယ်နေ့တစ်နေ့ပဲဖြစ်ပါလေဗဒီလိုနေမျိုးမှာထီတိုးကန်ဆန်းကျင်တဲ့သူတွေပြောပါတော့၄ကဏ္ဍ၊၂ကဏ္ဍများများပါတယ်ထီဖို့ထိုးခြင်းအပြင်ထီစုကြီးနဲ့တိုးစီနိုင်ပါလေ၄ကဏ္ဍ၊၂ကဏ္ဍစူမှုအကောက်နဲ့နေ့တစ်နေ့လည်းဖြစ်ပါတယ်ဗျဒီလိုနေမျိုးမှာငွေပွားတဲ့ကလေးငယ်တွေတာသမီးတွေကတော့ကိုယ့်အတွက်သိပြီးတော့မကြိုးစားဘူးအများအတွက်ပရာဟိတစိတ်နဲ့ရှိတယ်ကလေးတွေဖြစ်တယ်ပရာဟိတလုပ်ငန်းတွေစိတ်ဝင်စားတယ်ဂမ်ဘီယာနဲ့သက်ဆိုင်တဲ့လုပ်ငန်းတွေစိတ်ဝင်စားတယ်ဘာသာရေးနဲ့ပတ်သက်ပြီးတော့လွန်စွာမှအင်မတန်မှအယူသီးတဲ့ကိုင်းဆိုင်တဲ့တာသမီတွေဖြစ်ပါတယ်သူတို့ဘဝမှာတော့တက်ရင်ထိတ်ဆုံးပါပဲဗျဒီလိုနေမျိုးမှာဒိဋ္ဌံပြီးစိတ်ချတဲ့သူတွေအတွက်ကတော့ဗုဒ္ဓဘာသာတွေအတွက်ကတော့တရားရှိလုံးပြီးနေအရဟံတိဋ္ဌိအရဟံတိဋ္ဌိအရဟံတိဋ္ဌိဆိုပြီးတော့တနေ့ကိုဒီဆက်တဲ့ဘက်စိတ်ပြီးပါဒီလိုနေမျိုးမှာမိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေအမြန်ဆုံးရောင်းထွက်ခြင်းနဲ့ဆိုရင်တော့အုံညွန့်လေးစက်တက်ညွန့်နဲ့ TV တိုးပြီးခောက်ပြီးစူတောက်မှာအရေးကြီးတဲ့လုပ်ငန်းဆောင်တာတွေရှိခဲ့မယ်ဆိုရင်တော့မိမိတို့ရဲ့အိမ်ဖျားမှာလင်မတ်တစ်ချက်တည်းကိုဖျောင်းတိုင်းရှူရောင်းစက်တက်တိုင်းထည့်ပြီးတော့မြတ်စွာဘုရားရှင်ကကတ္တုပုဇော်လှူဒန်းပြီးတော့ကိုယ်ပြည့်စုံဆုံးဆန္ဒတွေကိုလေးလေးနက်နက်ယုံကြည်ကြည်နဲ့အတန်ထွက်ပြီးတော့တဝိုင်းစူတောက်လိုက်မယ်ဆိုရင်တော့လူကြီးမင်းတို့မှာကြုံတွေ့နေရတဲ့ကံစားတာညံ့ခိုက်ပြီးပြပြောက်ပြီးကောင်းကျိုးချမ်းသာမင်္ဂလာတွေရောက်ရှိစေနိုင်ပါပဲဖြစ်ပါလေဗျယနေ့ယခုချိန်အနေစပြီးတော့လူကြီးမင်းတို့ရဲ့လုပ်ငန်းဆောင်တာများဒီလေအောင်မြင်ဒီတဲ့အောင်မြင်ခြင်းတိုးတက်ဒီတဲ့တိုးတက်ခြင်းဒီမုတ်ချမသွေဖြစ်ပါစေတည်းသွားလမ်းသာလို့လာလမ်းဖြောင်းပါစေတည်းဘေးပြာဝေးကွာပါစေတည်းမိုးစံပန်းပေါ်မှာလမ်းပြနိုင်ပါစေတည်းအောင်စေပိုင်စေနိုင်စေခိုင်စေရဲ့လို့ကျွန်ုပ်ထိုက်အောင်လည်းရလူကြီးမင်းတို့ဟာဒီနေရာကနေစူတောင်းမြင်တာများလှိုက်လိုက်လေလေပို့တာလိုက်ရကြောင်းပါ